တောင်လေးလုံးကျောင်းတိုက်ဝင်းထဲမှာအဲ့ဒီလိုစိုက်တူထားတဲ့သတင်းစာဆရာကြီးဟန်သာဝရီဦးဝင်းတင်အမတ်တရကျောက်စာတိုင်းမှာသူ့ရဲ့အထုပ်ပတ်တိကိုရေးသားထားပါတယ်ဒါအပြင်သူ့ကိုဂုံပြူတဲ့ကြပြားတပုတ်ကိုလည်းကျောက်စာတိုင်းမှာထုစစ်ရေးသားထားပါတယ်တပြိုင်နက်တည်းမှာပဲဆရာကြီးဦးဝင်းတင်ကိုရည်စူးပြီးဘန်ကော်ပင်တပင်ကိုလည်းအမှတ်တရစိုက်ကြပါတယ်ဦးဝင်းတင်ဆိုတာကနော်တို့စာနယ်ဇင်းသမားလည်းဖြစ်တယ်နိုင်ငံရေးသမားလည်းဖြစ်တယ်နိုင်ငံရေးကိုနော်သေတဲ့အထိအလုပ်လုပ်သွားတဲ့ပုဂ္ဂိုလ်နောက်ပြီးတော့နိုင်ငံရေးကဘယ်အတွက်လောက်တာလဲဆိုတော့ပြည်သူအတွက်လောက်တဲ့ပုဂ္ဂိုလ်ဖြစ်အဲ့ဒါကြောင့်မလို့သူဒီလိုပုဂ္ဂိုလ်မျိုးကြီးကြောက်တိုင်နေတော့တို့တွေနော်မျိုးဆက်သစ်တွေအတွက်နော်အမတ်တရားဖြစ်စီဖို့နော်နောက်လာနောက်သားတွေအတွက်ရှိသင့်ရှိအပ်တဲ့ကြောက်တိုင်မှုလို့တို့တွေဒါလေးကိုဖွင့်လှစ်ကြတာဖြစ်ပါတယ်အဲ့ဒီနောက်ဆရာကြီးဦးဝင်းတင်အမတ်တရားစာပေစကားဝိုင်းဖွဲ့ကြပါတယ်တို့တို့ဘာလုပ်ကြမလဲစစ်အာဏာရှင်တစ်ဖြစ်လဲလမ်းကြောင်းကိုစစ်မလျှောက်ဖဲလမ်းခွဲတာဘို့ပဲဒီခဏမှာဆရာကြီးဦးဝင်းတင်ရေးသားထားတဲ့စာအုပ်စာတမ်းတွေနဲ့တစ်ချိန်ကမန္တလေးမြို့မှာသူဦးဆောင်ထုတ်ဝေခဲ့တဲ့ဟန်သာဝရီသတင်းစာတို့ကိုလည်းပြန်လည်ခင်းကျင်းပြသထားပါတယ်ကျွန်တော်ဆရာတကယ်သူတော်စင်ကြီးတယောက်ဖြစ်တဲ့အတွက်တကယ်လူများတန်မြာလင်းမယ်ဆိုလို့ရှိရင်ဆရာပြောခဲ့တဲ့ဒီမိုစီဟန်ဒီမိုစီမှာဒီမိုစီစိတ်ဓာတ်တွေပြန်ပြီးတော့မှနောက်လာမယ်ခစ်တဲ့လူငယ်တွေကိုပြန်တုံတင်မှုဆရာလူများမျိုးအများပြန်လာပါလို့ကျွန်တော်ဆိုချင်ပါတယ်အခုလိုဦးဝင်းတင်မှတ်တရရုပ်ထုနဲ့ကျောက်စာတိုင်းဖွင့်ပွဲအခမ်းအနားကိုစာပေချစ်မြတ်နိုးသူတွေနဲ့ဦးဝင်းတင်ကိုလေးစားချစ်ခင်သူတွေကစူပေါင်းလှုပ်ဆောင်ကြတာဖြစ်ပါတယ်ခင်ဗျာ